ရှောက်နေတာအဓိကကြီးဘယ်သူဘာပြောပြောဟုတ်ပြီနော်လောကကြီးဘလို့ပဲအခက်ခဲတွေကြုံကြုံဘလို့ပဲဘာပဲဖြစ်ဖြစ်ကိုလုံးမကိုရတာနော်ဟုတ်တယ်မကိုစူးစမ်းမကိုဖြစ်တာကိုဘွားကိုကိုရက်တီးရတာဘယ်သူမှကိုအစားလေးထမင်းလာရှာကျွေးတဲ့သူတယောက်မှမရှိဘူးဘယ်သူမှကိုပတ်စံလာရှာပြီးမဲ့သူမရှိဘူးကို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 လောက်အောင်ပါကိုကိုကြိုးစားမှာကိုအားကိုကိုးရမှာကိုသမိုင်းကိုရေးရမှာကိုလမ်းကိုရှောက်ရမှာကိုသမိုင်းကိုရေးနေတာကိုဘောပင်ကိုလာလှုပ်ပြီးတော့သူများလာရေးပေးစရာမလိုဘာသမိုင်းအောင်ငါပဲရေးမယ်ဆိုတဲ့စိတ်တမျိုးရှိရတယ်ကိုသမိုင်းအောင်သူများလာရေးပေးစရာမလိုတာကိုသမိုင်းကိုရေးရကိုကိုဆိုးဆိုးကိုကိုဘလို့ပဲဖြစ်ဖြစ်ဘယ်ရပဲမှားပဲမှားဘလို့လမ်းကြောင်းပဲဖြစ်ဖြစ်ကိုဖြင့်ကိုခံမှာကိုလမ်းအောင်ကိုသွားမှာကိုရှောက်ရင်ကိုလုံးမှာတခါတလေမှာအဲ့လိုမျိုးနော်ဒီကိုလှုပ်ချင်တာကိုကိုယုံယုံကြည်ကြည်နဲ့လက်ပြတန်တန်နဲ့လှုပ်နေဖို့လိုတယ်ပတ်ဝန်းကျင်ကိုတခါလေလေမှာတိတိရှူထားတဲ့အရာတွေလည်းရှိတယ်အများတန်းကြီးလည်းပြစ်ပယ်ထားမှာပြောတာမဟုတ်ဘူးနော်ယူတဲ့ရင်ယူတယ်မယူတဲ့အမိုက်တွေဆိုရင်လက်မခံဘူးလေဟုတ်တယ်မလားကိုအမိုက်တွေလာပေးရင်ကိုသမိုင်းထဲမှာအမိုက်တွေလာထည့်ရင်ကိုဒါမျိုးတွေလာဘာလို့ကျွန်တော်တို့ကလက်ခံပါလဲအဲ့တော့အဲ့ဒါတွေလက်ခံလို့လူတွေကစိတ်တက်ကြကြတာသူများပြောတာလိုက်နားထောင်အော်ဟုတ်တာပဲသူတို့ပြောတာမှန်တာပဲငါတို့ကဒီလိုဖြစ်နေရဆိုသွားရောအဲ့မှာပြီးတော့အဲ့လူပြောတဲ့သူတွေကကိုထမင်းလာကြွေးရလဲမဟုတ်ဘူးကိုလောက်ကိုလောက်အောင်ပါအဲ့တော့သူများစကားတွေမှာလမ်းမဆုံးနေနဲ့เนาะသူများပြောတဲ့ပုံမှာစိတ်တက်တွေလိုက်ချမနေနဲ့ကိုကိုမြင့်တင်ကိုစိတ်တက်ကိုမြင့်တင်ကိုကိုစူးစမ်းအောင်ဖြစ်တယ်ဒါမှသာလေကျွန်တော်တို့ကအောင်မြင်မှုပန်းနိုင်တွေကိုမြန်မြန်ဆန်ဆန်နဲ့ရောက်မှာဖြစ်တယ်ဟုတ်ပြီเนาะဘေးပြောတိုင်းနားရောင်ရင်ဘေးရောက်သွားမှာကျွန်တော်တို့ဘေးမရောက်ချင်ကိုပန်းတိုင်ကိုဦးတည်ရှောင်းနေအဲ့ဒါအရေးကြီးတယ်ဟုတ်ပြီနော်တချို့ကဘေးပြောသမျှစကားတွေဘေးစကားတွေလိုက်နားထောင်တဖြည်းဖြည်းနဲ့ဘေးရောက်သွားအောင်တချို့ကစကားလုံးတွေတန်အောင်လားမခံနိုင်လောကဓာတ်မပြောနဲ့စကားလုံးတွေတန်အောင်လားမခံနိုင်တဲ့သူတွေရှိပါတယ်ကျွန်တော်တို့လည်းဖြစ်တာပဲသို့တော်လည်းပါလို့ရတယ်ကိုကိုစိတ်ကိုပြိုးထောင်ရတယ်ရင့်ကျက်အောင်တိဆောက်ယူပါတယ်နော်တချို့စကားလုံးတွေကတူတစ်ဖက်သားကိုထိခိုက်သွားစေတဖက်သားရဲ့စိတ်ဓာတ်ကိုယိုင်နဲ့သွားစေတယ်။တဖက်သားရဲ့ယုံကြည်မှုကိုဖျက်ဆီးပစ်စေတယ်။အဲ့လိုစကားတွေကြတော့အကုန်လိုက်ပြောတယ်။ကောင်းတဲ့စကားတွေငါစကားကြောင့်တဖက်သားခွန်အားရှိသွားပါစေ။ငါစကားကြောင့်တဖက်သားညံအလင်းပွင့်သွားပါစေ။ငါစကားကြောင့်တဖက်သားတိုးတက်သွားပါစေဆိုတဲ့စိတ်မျိုးမရှိဘူး။ဘယ်လိုစိတ်မျိုးလဲရှိ။ငါပြစ်ပြစ်ခါခါပြောလိုက်မယ်။အဲဒီကောင်ဘာဖြစ်တယ်။နော်သူလုံးပေါ်ကမဟုတ်တာကြတယ်အကုန်လိုက်ပြောပြီးမဟုတ်တာအကုန်လိုက်ရှဲ။အဲ့ဒီဘက်မှာအာသန်တယ်ဟော negative mindset တွေကအာသန်လို့ negative attitude တွေမကောင်းမြင်တဲ့စိတ်အတွေးတွေကအာသန်နေလို့ဟုတ်တယ်မလားဆိုတော့ negative သမားတွေရဲ့ negative စကားလုံးတွေကိုကျွန်တော်တို့ကကာွယ်ထားရမယ်လေသူတို့ပြောတိုင်းသူတို့ပြစ်တိုင်းเนาะသူတို့ပြစ်တဲ့အမိုက်တိုင်းကိုလက်ခံရအောင်ကိုကအမိုက်ပုံးမှမဟုတ်တာဟုတ်တယ်မလားကောင်းတာလည်းလက်ခံမှာပေါ့မကောင်းတာဆိုမယူဘူးကိုပြတ်တမအမိုက်လက်ခံနိုင်ကိုကကြိုင်အမိုက်ပုံးကြီးဖြစ်သွားမှာအလူတကားကိုစီကအမိုက်ပဲပြစ်ချင်တာကောင်းတာကြိုင်လာမပေးချင်ဘူးဟုတ်တယ်မလားကိုစီကအမိုက်ပဲလာချင်တာရွှေတွေငွေတွေရတနာတွေပန်းလေးတွေအမွှေးနှစ်သားလေးနဲ့လာပေးတဲ့သူချီးမွမ်းတဲ့သူပန့်ပိုးတဲ့သူကူညီတဲ့သူအားပေးတဲ့သူကအမှန်တမရှားတယ်ဘာတွေပဲလာပေးချင်တာလဲမဟုတ်ကဟုတ်ကတွေလာပေးတယ်အကုသူလာပေးတယ်စိတ်ဆင်းရဲမှုတွေလာပေးတယ်နော်အမိုက်တရိုက်တွေလာပေးတယ်အတွေးခေါ်ဆိုးတွေလာပေးတယ်ကိုယ့်ကိုနင်းယုံကြည်နေတာကိုယ့်ယုံကြည်ချက်ကိုလာပြီးတော့ဖျက်ဆီးတယ်ကိုယ့်အကူစူးစမ်းနေကောင်းနင်းစူးစမ်းမနေပါနဲ့ကွာအလကားအလုပ်တွေပါလို့လာပြောတယ်ဆိုအဲ့ဒါတွေကိုကျွန်တော်တို့ကဘေးဖယ်ထားဒီလိုလူတွေနဲ့ဝေးဝေးရနေရှောင်ဒီလိုလူတွေနဲ့မပတ်သက်နဲ့ဒီလိုလူတွေဆိုလို့ကျွန်တော်တို့ black list တွေထည့်လာစည်ရင်မသွင်းနဲ့စိတ်ထဲမထည့်တော့ဘာဖြစ်လို့လဲဆိုတော့ကိုယ့်ကောင်းကျိုးကိုမှမလိုလားဟုတ်ပြီနော်ကိုကောင်းကျိုးလိုလားတဲ့သူဆိုကိုအတိမတ်ပြုမှာကိုမကောင်းကျိုးကိုလိုလားတဲ့သူတွေကိုဘာလို့အတိမတ်ပြုနေစရာလိုလဲဟုတ်တယ်နော်အဲ့တော့ကိုကိုတိုင်းလဲဒီလိုလူတွေထဲမှာမပါစေနဲ့ကိုကိုတိုင်းလဲသူများတွေကိုခွန်အားပေးအားပေးပတ်စံပေးမှကူညီတာမဟုတ်ဘူးနော်အားပေးစကားလေးတစ်ခုပါလေတစ်ဖက်သားကကူညီတာလောကမှာလူတိုင်းဟာအားပေးစကားလိုနေတဲ့သူတွေကြီးပဲဘာဖြစ်လို့လဲအားလုံးမှာသူ့အခက်ခဲနေတဲ့သူရှိကြတယ်ဟုတ်ပြီနော်အဲ့ကိုလည်းကိုအခက်ခဲနဲ့ကိုသူလည်းကိုအားလုံးကိုစီမှာအခက်ခဲရှိနေတဲ့ကြားထဲကပြဿနာတွေရှိနေပါတယ်အခက်ခဲတွေရှိနေပါတယ်စိတ်တွေစင်းရဲနေပါတယ်စိတ်တက်တွေကြာနေပါတယ်ဆိုတော့မှအဲ့လိုမျိုးတွေဖြစ်နေတဲ့ကြားထဲဟို
ไล่ပြီးတော့ဆဲတဲ့သူနဲ့မကောင်းလိုက်ပြောတဲ့သူနဲ့အတင်းတုပ်တဲ့သူနဲ့ကဲ့ရဲ့ဒါတော့ဖြစ်နေပါတယ်ဆိုမှဒါတွေပါထပ်လာပြောနေပြီဆိုရင်ဟိုပိုဆိုးကုန်ဟုတ်လားမဟုတ်လားအဲ့ဒီလိုမျိုးကြီးဖြစ်နေပြီဆိုရင်ခုနလိုအားပေးသူတွေကိုညီသူတွေပံ့ပိုးသူတွေဖေးမသူတွေနှစ်သိမ့်သူတွေဆွေးနွေးပေးသူတွေဒါတွေကဖြစ်ရမှာလေအခုအဲ့ဒါတွေမရှိဘဲနဲ့เนาะဆိုးလေပိုဆိုးအောင်လုပ်လေဆိုတဲ့လူတွေများနေပြီဆိုအဲ့တော့ကိုယ့်ပတ်ဝန်းကျင်မှာအဲ့လိုလူတွေများနေအဲ့ဒီလူတွေကိုတတိထားကိုယ့်ရဲ့အကောင့်ထဲမှာလည်းအဲ့လိုလူတွေကိုယ့်ရဲ့ friend list ထဲမှာလည်းအဲ့လိုလူတွေရှိနေပြီဆိုတော့တတိထားသူတို့ဘာတွေပြောနေတယ်သူတို့ဘာတွေရေးနေတယ်လဲဘာတွေ comment နေမှာမှန်နေတယ်လဲဘာတွေကို share နေတယ်လဲဟုတ်ပြီနော်ကိုယ့်ကိုလည်းဘာတွေပြောနေတယ်လဲဒီလိုလူကအားပေးတတ်တဲ့သူလားကဲ့ရဲ့ရှုတ်ချတတ်တဲ့သူလားဟုတ်ပြီလားဒီလိုလူမျိုးတွေများလာရင်ကိုယ်လည်းသူတို့တွေရဲ့လွှမ်းမိုးမှုအောက်မှာကိုယ့်ဘဝကျရှုံးသွားစေနိုင်အဲ့တော့ life and success ဆိုတဲ့ဘဝရဲ့အောင်မြင်မှုမှာအဲ့ဒီဟာဒီအရေးကြီးတယ်။ပတ်ဝန်းကျင်အရမ်းအရေးကြီးတယ်။ပတ်ဝန်းကျင်မှာရှိတဲ့လူတွေเนาะအဲ့ဒီလူတွေကတင့်ကိုဖျက်ဆီးလိုက်နိုင်တယ်လို့တင့်ကိုမြင့်တင်ပေးနိုင်တဲ့လူတွေရှိတယ်။အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။